လုံးသိတော့ပြောတယ်သတင်းပြတွေကအများကြီးရှိပါတယ်ဥပမာဆိုအဲ့ဒီမှာအမားတဲ့နေရာမှာဘယ်လိုကတော့ဝိကောက်ပွဲဆိုတာမဲပေးသူ51ရာခိုင်နှုန်းမှမပါရင်မရရင်မပေးရင်ဝိကောက်ပွဲပြတ်တယ်ဆိုတဲ့သတင်းမှားပါအဲ့သတင်းမှားကဝိကောက်ပွဲကိုပြတ်စီလူသောသူတွေကနေပြီးတော့ဖြန့်ပြူတာပါအဲ့တော့51ရာခိုင်နှုန်းမှမဲမပေးရင်ยุคกบวยปิดบีဆိုပြီးတော့แม้ไม่เป็นว่าตัวเป็ดอ๋อโดไม่ใจฟูဆိုပြီးတော့สันดาฤเนี่ยไอ้ตะเริมมาฤတွေ့อ่ะบาเลยเออโนบุหลุดจําเลยဆိုပြီးတော့เออตะเกณฑ์นั้นจ้ะတော့ยุคกบวยสัญญาอุฤนิวฤมาอะห่าไม่ป่าบ่าวงาติติยาไก่นุ้มมาติยาไก่นุ้มมา60ยาไก่นุ้มมาဆိုတော့ไม่ป่าบ่าวလာပြီးတဲ့မဲအရေးတွက်ကအနေများနဲ့ပဲဆုံးဖြတ်တယ်ဆိုတာကိုအားလုံးသိစေချင်ပါတယ်။အဲနောက်တစ်ခုကမကြခင်မှာဟော့ဖြစ်တဲ့သတင်းတစ်ခုကတော့မဲပြီးကြိုတင်မဲပြီးတဲ့စာရေးတီးကိစ္စပါ။ကြိုတင်မဲပြီးတဲ့စာရေးတီးကတကယ်တမ်းကျတော့တန်းနဲ့ချီမှားတဲ့အခါမှာကျွန်တော်အောက်ဆန်းမှာမှားပါတယ်။မှားတော့စာရေးတီးကနည်းနည်းစာရွက်ညံ့တယ်။ကော်တုတ်တဲ့နေရာမှာကော်မမြဲဘူး။ဘာကျွန်တော်ပြရတဲ့အတိုင်းအဲ့လိုဘေးကအပေါက်တွေပေါ့လေဘေးကအပေါက်တွေရှိပါတယ်ရှိတော့အဲ့အရာတွေနဲ့ပတ်သက်ပြီးတော့အဲဒါဆိုလို့ရှိရင်ပေါ့လေကျွန်တော်တို့ဟိုမဲမတမာမှုများပြုကျင်လို့လားယူကော့ဘက်ကော်မရှင်သဘောထားမယူသားတာလားဆိုတော့အရေးသားတွေထုတ်လွှင့်ချက်တွေ fake news တွေပေါ်လာပါတယ်ဒါကတော့တကယ်တမ်းကျတော့ဒီအရေးပေါ်အပ်တဲ့အခါမှာကျွန်တော်တို့စာအိတ်ကစာဝတီလည်းညံ့တယ်ကိုမမြဲဘူးအဲ့ဒါတွေလည်းပါပါတယ်အဲ့တော့ဒါတွေကိုကာကွယ်ဖို့အတွက်ကကျွန်တော်တို့ကဘာလုပ်လဲဆိုတော့အခုကြိုတင်မဲတွေကဒီနေ့စပါပြီကြိုတင်မဲတွေပြည့်တဲ့နေရာမှာကျွန်တော်တို့ဒီစာအိတ်တွေဒီစာအိတ်ကိုဒီစာအိတ်တွေကိုရရကြီးတွေကိုထုတ်ပေးတဲ့ခါမှာကျွန်တော်ရရကြီးရွေးကော်ဖွဲ့တွေကိုကတ်ကြပါကိုလေးတွေကတ်ပေးထားကြပါဆိုပြီးတော့ကျွန်တော်တို့ညွှန်ကြားထားပါတယ်နော်အဲ့ပြဿနာလဲမပေါ်စီရတော့ပါဘူးတော့ဟိုဘာပဲဖြစ်ဖြစ်ဟိုကုသတိထားဖို့อ่ะဒါကတော့ fake news ဆိုပြောတာမဟုတ်ပါဘူးတင်မဲပေးတဲ့နေရာမှာမဲယုံမှုလက်မှတ်မလို့ခင်ဗျမဲယုံမှုလက်မှတ်မလို့ပါဘူးဟိုကြိုတင်မဲပေးတဲ့ရက်ကြီးဥက္ကရာရဲ့ဒစိတုံးကြောမှာရိုက်ပြီးလက်မှတ်ထွင်ပြည့်စုံပါတယ်